လုံးမဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ရဲ့ channel ကနေကင်မရာပုံနာဆရာကြီးနက္ခတ္တဗေဒပြခြင်းဆရာမင်းသူရရဲ့တင်းနေတဲ့သားသမီးများအတွက်2024ခုနှစ်တင်းနေစာပေတင်ဟောဆရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်းနေကနေသားသမီးများသည်2024ခုနှစ်တွင်ကင်မရာအားနည်းမှုရှိရကြောင်းမိမိတို့ရဲ့လုံလောက်ဝီရိယအားဖြင့်လုပ်ငန်းငွေကိုဆောင်ရွက်မဲ့နေ့နေ့ဖြစ်ပါတယ်နာဂတ်ညိုလေးချက်အကုလူသူများအတွက်လည်းအတိတ်တိတ်ဖြင့်လောက်ကင်တင်ပါတယ်လောကဒဏ်ကိုတင်တဲ့ခဏရည်သူဖြစ်ပါကပရကုတ်စူးစားရတတ်ပါတယ်ဒီနေ့အတွင်းမှာရွှေတဲ့ပစ္စည်းဝင်ပြီးကားနဲ့စင်ကန်ပစ္စည်းများမျိုးမျိုးလင်းမဲ့ဝင်လာခြင်းရှိပြီးကုသိုလ်ဒဏ်ပြုလို့ရတတ်သည်အိမ်ချမ်းမြေအခန်းထားနေအပြောင်းရွှေ့အလဲလဲအပြောင်းလဲများရှိပြီးစာသားပရိထောက်ကြသားမီးတို့နဲ့လုံငန်းတွေပဲလုံဆောင်ခြင်းအချိုးပေးပြီးအင်္ဂါစနေသားသမီးများနဲ့အကျွတ်လုပ်ခြင်းများရှောင်ခြင်းသင့်ပါတယ်လူမှုရေးမှာတော့မိမိယုံကြည်အားဘာသာတရားလမ်းစဉ်တိုင်းအနာနေသူများအနေနဲ့ကကဲအခြေတည်းများကြုံတွေ့ရတတ်ပါတယ်နှမမဆွေမျိုးများအတွက်စိတ်ပူပန်ရခြင်းကျန်းမာရေးကုသမှုများဆောင်ရွက်ပေးရခြင်းအတွင်းလူများအတွက်ပြဿနာများဖြေရှင်းပေးရတတ်ပါတယ်လက်ကိုတည်ဥယူဆသောကိစ္စရပ်များတွင်အနောက်ရှက်ပေးခြင်းများခရမ်းတဲ့တီကိုတတိပြုပါအဆောင်ရံဘာသာရေးသမားများထိခိုက်အံ့လူမှုအဖွဲ့အစည်းလုံးများလောက်ကရတွင်လည်းမိမိဥဆောင်မှုဖြင့်အလေးနက်ထားလောက်ကိမှာဌာနေအပြောင်းရွှေ့လဲလေအပြောင်းလဲများရှိပါလိမ့်မည်ကိုကြိုးအတွက်လဲမသောအခွင့်အာဏာများအသုံးမိစေရန်အရေးကြီးပါတယ်။အမှားတစ်ချက်ကြောင့်ဝါဒသက်မောင်းမရတဲ့ပြီးအခွင့်အရေးများဆောင်ရွက်ရတတ်ပါလေ။2024ခုနှစ်ဇန်နဝါရီလဇူလိုင်လဒီဇင်ဘာလများတွင်နီတိကိစ္စရပ်မဆိုဆောင်ရွက်ရလား။စိတ်မြန်ခြင်းစိတ်ကြည်ခြင်းများလော်ဒဂျီလုပ်လုပ်ခြင်းများတက်တဲ့ကြရှောင်ကျင်ရပါမယ်။မိလုပ်ငန်းကိုလည်းအထူးသဖြင့်ထားပြီးလော်ဒဂျီငွေကြေးနှိမ့်ညွတ်ခြင်းလုပ်ငန်းစတင်ခြင်းများမလုပ်သင့်ပါဘူး။ဂရုပြတ်တော်သူများနဲ့လည်းကြုံတွေ့ရတတ်ပါလေ။ထို့ကြောင့်မိလုံဆောင်သမျှတရရည်တုံပြတလို့ဖြစ်တတ်ပါတယ်လောက်ကန်ရှမ်းပါမှုနဲ့ငွေကြေးအကျက်တဲ့များရင်ဆိုင်ရတတ်တယ်မျိုးမျိုးလေးပဲငွေကြေးကုန်ကြစရာများပေါ်လာတတ်တယ်လူငွေကိစ္စတွေဘုံနှန်းတစ်ခုကဲ့သို့ဒုတိယဖြတ်ကနေတိုက်ခတ်ခြင်းများခံစားရတတ်ပါတယ်ရှင်နီးသောသူများနဲ့မိမိအကြအယူဆသဘောထားမကန့်ညိမှုများကြုံရပါမယ်2024ခုနှစ်အတွင်းဇန်နဝါရီလမှစပြီးဇူလိုင်လအထိစီးပွားရေးများတိုးတက်အောင်ဆောင်ရွက်ရမည်မိမိခက်ခဲသောကိစ္စရဖြစ်စေကမူထူးခြားစွာအမြင်လာတတ်ပါတယ်ဘဝအပြောင်းလဲများတည်တတ်ခြင်းကြောင့်သာဖြစ်ပေါ်လာတတ်ပါတယ်။ကိုယ်ပိုင်လုပ်ငန်းလုပ်ကင်သူများယင်းဒီမတည်ပြီးအခွင့်အရေးရဲဝံစွာလုပ်ကင်ပါ။ခြေကံလူတန်းသားများအတွက်အခက်အခဲမှန်သမျှပြည်လည်မှုရရှိနိုင်ပါတယ်။ပြည်ရင်းပြည်ပခီးများဆက်သွယ်ရေးလုပ်ငန်းများလှုပ်ရှင်ကောင်း၏ပြည်ရင်းပြည်ပယင်းဒီမျိုးနိုင်မှုများလက်တွဲလာနိုင်သည့်တရုတ်တွင်နှင့်ရှောင်းမြေနာတူပေါ်ရောင်းဝယ်ခြင်းကိတ္တဒီဇိုင်းနာလုပ်ငန်းအလားကုန်ပစ္စည်းများအကျိုးခံစားရမည်။အလားကုန်ပစ္စည်းကျင်းနီကျေးဝါစင်းနစ်စစ်ပစ္စည်းပရာစေနိုင်လုံးပဲမျိုးပြောင်းတလုံးထားပြီး၃လမြောက်ရောင်းချလေရင်ဈေးကောင်းရအကျိုးမြတ်ဆိုရရှိမည်ဆရာသမားကောင်းများကိုပြီးကိုရေးစီပွားရေးလုပ်ငန်းများလုပ်ကင်တဲ့သည်နေဝိရချာအနိနာပဝန်းကျင်အသည့်အပေါင်းသင်မဲ့ဆွေအသည့်များတိုးပွားခြင်းနဲ့အကူအညီများရရှိတတ်သည်မိသားစုပြားမှုခရီးထွက်ရခြင်းလူရနာကုသိုလ်ကောင်းမှုများလည်းအောင်မြင်ပါလိမ့်မယ်ဝကြေကိစ္စရများအတိုင်းနာတဲ့ပုံဝင်ငင်းကြုံမည်ပညာရေးတွင်ဝိရိယ၏အကျိုးဖြင့်ထူးချွန်အောင်မြင်မည်မိမိကြိုးစားသောအသိပညာနဲ့အတတ်ပညာများကြောင့်တိုးတက်၍ဘဝတွင်ပန်းနိုင်စွကူးနိုင်တော့မည်လုပ်ငန်းခွင်ဆောင်ဝဲဖြစ်သူတို့များကျိုးနေမြင့်စင်မှုများဖြင့်အောင်မြင်ခြင်းလမ်းနိုင်မည်မိသားစုကိစ္စရပ်များအတွက်ကြောင့်ပညာရေးနှောင့်နှေးတက်သည်စီးပွားရေးမှာတော့ဖုန်းနှင့်ဆက်ဆက်ပစ္စည်းရောင်းဝယ်ခြင်းဒေနာပစ္စည်းအိမ်ချမ်းမြေအကျိုးဆောင်များကောင်းမွန်မည်ကွန်တရေးလုပ်ငန်းများခီးသွွားလာရေးအခြေများကွန်တီပို့ဆောင်ရေးရှင်လုပ်ငန်းများရေကြောင်းခီးသွွားလာလို့ရေးလုပ်ငန်းများအကျိုးပြည့်ထွန်းနိုင်သည်ကွန်ပစ္စည်းများယင်းနှင်းမြုံနှံထားနိုင်လျင်အကျိုးမြတ်ခံစားရခြင်းရှိသည်ရေလုပ်ငန်းများအရှုံးပေါ်နိုင်တည်ထားသင့်ပါသည်လူမျိုးဝဲလူမျိုးသားများနဲ့ဆက်ဆံခြင်းများအကျိုးပေးခြင်းခံရမည်။မိလုံငန်းတွင်လည်းတပါသူကဩဇာလွန်မှုခြင်းခံရတတ်သည်။စီးပွားရေးလောကဝိသမလောဘလာများ၏လှည့်ပြလိမ့်လည်မှုတည်ဆောက်မှုများပေါ်ပေါက်လာတတ်ပါသည်။လူငယ်လူရွယ်များအားလွယ်တကူယုံကြည်ခြင်းကိုမဖြစ်ရလေအောင်ဦးစားမပေးသင့်ပါ။လူငယ်လူရွယ်များအနေနဲ့အပျော်ပါလိမ့်စားခြင်းများကြောင့်မိမိဘဝအတွက်ဆုံးရှုံးမှုများကြုံတွေ့ရတတ်သည်။နိုင်ငံရေးနဲ့စီးပွားရေးဆက်ဆက်လောက်ကနေသူများအနေနဲ့18ရက်9လ2024မှ16ရက်10လ2024အထိသူတို့ပြီးရမယ့်ကာလဖြစ်ပါတယ်။လူရဲသူများဆက်ဆက်ကြောင်းလိုက်ခြင်းမင်္ဂလာနဲ့အိမ်တော်ကိစ္စရများပေါ်ပေါက်မည်။အခြေအနေတွင်ဘေးစကားနားရောက်မိရင်ပြဿနာများပေါ်ပေါက်လာတတ်သည်။အိမ်တော်ရှင်များအတွက်စာဝတ်နေရေးကိုသာဦးစားပေးပါ။ပျော်ရွှင်မှုများဖြင့်တာယာသောအိမ်တော်ရေးဖြစ်ပေါ်လာမည်။တာယာသောအိမ်တော်ရေးထူထောင်ရမှာအပျော်ပါလိုက်စားခြင်းကြောင့်မိမိကုန်သိက္ခာကျဆင်းတဲ့သည်ကိုသတိပြုပါ။သတိများအတွက်တင်းကောင်းများကြားရမည်။ဤသာစုအိမ်တွင်စနေခြားသာပရိတင်းငရေသတိများကြောင့်ကိုယ်တင်းကြော်စောမည်။တနင်္ဂနွေတိုင်းမှာအခြေအနေအတော်ကြီးမှာတော့သူတစ်ပြက်အသက်21နှစ်24နှစ်အသက်30 36နှစ်41နှစ်46နှစ်
မာသက်လေးနဲ့အသက်ပန်းချဖြစ်လင်အစသားရကံညံ့၍ဤတိကဲစားရမစို့ဆောင်းရတွင်အထူးသည်ထားမည်နှစ်ဖြစ်ပါれအဆောင်ရောင်ဘာသာရေးသမားများထိခိုက်မှုရှိမည်လူပြောကားကြောင့်တော်လကောင်အခြားဝင်ရမှုကဲ့သို့နတ်ပြောကားများအတိတိဖြစ်ကာကွယ်သင့်သည်လောက်ကန်ရှာပါမှုနှင့်ငွေချေအကျက်တဲများပြန်ဆန်ရတတ်သည်လောင်းစားနှင့်ဥပဒေချိုးဖောက်စီးပွားရှာနေသူများရဲယူခံရခြင်းအဖန်စီအချုံနောက်ကြကိန်းကြုံတွေ့နိုင်သည်မိမိစိတ်ပြန့်လွင့်နေတတ်သလိုပညာရေးကိစ္စရများစာကြည့်စာဖတ်လေ့လာသင်ခြင်းများတွင်မိမိတလန်အတားစီနှောက်ရက်တစ်ခုခုဝင်လာတတ်ပါれအခြေအကျောက်စိတ်တကြစိတ်နေတတ်သည်ပြွေသူများချစ်သူနှစ်ဦးကြားစိတ်ရုပ်ထွေးမှုများကြုံတွေ့ရခြင်းအခြေအတွေလူတစ်မျိုးမလူတစ်မျိုးဆက်ဆက်ချင်းခံရမည်ဆူဆက်မှုအမျိုးမျိုးခံရခြင်းကြုံမည်ကာမဂုဏ်ကိုလှုပ်ဆောင်သောနေရာများကိုရှောင်ရှားပါအင်တော်ရှင်များတုံးနေတူထင်မြင်လွဲလူကြီးစရာများဖြစ်လာနိုင်ပါれအင်တော်ရင်တွင်စိတ်ကတိကောက်ဖြစ်တတ်ပါれအကြာခဏအငင်းခွန်ပြုတ်လို့၍ခိတခွဲခွာသွားရတတ်ပါれမိသားစုအတွက်ငွေကြေးကုန်ကြများခြင်းသဒ္ဒနာမျိုးမျိုးကြောင့်စကားများတဲ့ခြင်းများရှိတတ်ပါれစာရုံးစာနာကိစ္စငွေကြေးကိစ္စတွေနဲ့စကားများပြောဆိုရမည်လူလိန်ခံရတတ်သည်အမှုအခင်ဖြစ်တတ်သည်ငွေစေဝါနဲ့လူဆိုင်မှုများလောက်ကန်သူများပျက်စီးသေးခြင်းမည်တနင်္ဂနွေသားများကျမ်းမာယူတွင်အစာအာဟာရကိုပြည့်စုံသေးပြီးပဝန်းကျင်ကိုတန်ရှင်းတည့်ရမှုရှိအောင်နေထိုင်ပါသွားကတ်ခြင်းလေယောဂါထုံနာကျင်နာယောဂါခေါင်းကတ်ခြင်းယောဂါများခံစားရခြင်းရှိသည်ထူးထူးစိတ်ကြမ်းမာရေကိုထူးထူးပြုပါဝမ်မတ်ယောဂါခန္ဓာဝင်ညာဘက်ချမ်းနာခြင်းချင်းဆက်ပစ္စည်းနဲ့အနေဖြစ်ခြင်းများယူဆရမည်ကလေးတငယ်များလူအိုများနာယောဂါထူပြောပြီးကျမ်းမာရေးညံ့လာအံ့ကျမ်းမာရေးကိစ္စရများအညံ့လာပါကတကြွသောဆရာများနဲ့စနေတကျကုသခံယူသင့်ပါれအိမ်မဆိုးများမြင်မဲ့ပါကလည်းမေတ္တာပွားလိုက်ပါ2024ခုနှစ်တွင်ခီးသွလာခြင်းနဲ့လုပ်ငန်းကိစ္စအစီအပြေရန်အတွက်ရှင်သင်ဝိလိကာတော်ကိုတော်ယူဆိုပြီးခီးသွခြင်းအညိုရောင်ဖတ်ဖူးရောင်လက်မောရောင်ဝတ်ထည်များဝတ်ဆင်ခြင်းနဲ့ထိုရောင်များကိုအဆောင်ဖြင့်သုံးပြုနိုင်ပါれနှီးရွှေရောင်ဗမာဆင်းရှိသောကျမ်းမာရေးနာကိုဝတ်ဆင်ပါတနင်္ဂနွေသားလေးများ2024ခုနှစ်တနစ်ပတ်လုံးကကောင်းစီရန်ရောင်းရက်မှတနစ်လျောက်ပတ်သောနေရ၌တဲပုံစတိတီတာကုတ်ွက်ခြင်းပုံညက်ပင်ဆက်ပြုတ်ခြင်းအနာမြောက်ရက်လမ်းမေးဝဲရပင်ဇောင်းချပင်ဆက်ပြုတ်ခြင်းတို့ကိုပြုလုပ်ပါတနင်္ဂနွေသားလေးများအတွက်တနစ်သာချိုးပြီးသောအခရံမှာကာကြီးကန်းငယ်ပတ်တော့ပါလုံးလို့ဖြစ်ပြီးတနစ်သာချိုးပြီးသောကဏ္ဍမှာခွန်၊နှစ်၊လေး၊ကိုးလို့ဖြစ်ပါတယ်ဒီဝန္ဒနာရှင်များအတွက်တရံဝန္ဒအချိုးပေးကဏ္ဍမှာခွန်အစကိုစုံဖြစ်ပါတယ်တနင်္ဂနွေသားလေးများ2024ခုနှစ်အတွက်ရတရားကတော့အိမ်ဖျားမှာမိမိမွေးနေတိုင်းကရမဘန်းဖြူငါးခွင့်ခေရညွန့်ဩဇာညွန့်နှင်းစီပန်းဝါသုံးဝင်းညွန့်စီပေါင်းပြီးနေအောင်ပန်းအုပ်ဖြင့်ဖျားရံကတ်လူပေးပါ။ကောင်းချင်းပေါင်းခေါ်ဆွဲတို့ချမ်းသာတို့များလှူပေးပါ။လာပြင်းနေတိုင်းကျန်စီတစ်ချောင်းနဲ့အုံဒီတစ်လုံးဖျားရံကတ်လူပေးပါ။ဖျားရံထုံးသင်္ကန်းရွှေသင်္ကန်းကတ်လူပေးပါ။ဟုတ်ကဲ့ပါဗျာ။ကိုကျွန်တော်တင်ဆက်ပေးခဲ့တာကတော့တနင်္ဂနွေသားလေးများအတွက်2024ခုနှစ်တနင်္ဂနွေဟောသဏ္ဍာန်ပဲဖြစ်ပါလေ။ကြည့်ရှုပေးခဲ့တဲ့ပြည့်တဲ့ကြီးအားလုံးတရားပြောရှင်သောဘဝကိုပတ်ဆက်နိုင်ကြပါသည်။